မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ၄ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားဖြင့်ပါဒီနေ့သတင်းတွေထဲမှာတော့တင်းနှင်းသားတိုင်းအတွင်းမှာအရက်သား2ယောက်ပြစ်သက်ခံလိုက်ရပါတယ်။မိုးပြဲမှာတော့စစ်ကောင်စီရဲ့လက်နက်ကြီးကြီးကြောင့်အရက်သား1ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့မြောက်ပိုင်းစစ်ရေးမဟာမိတ်3ဖွဲ့နဲ့စစ်ကောင်စီတို့တွေ့ဆုံမှုအပေါ်သုံးသက်ချက်ရှမ်းပြည်နယ်အတွင်းမှာရှမ်းပြည်တိုးတက်ရေးပါတီ SSPP လက်ချက်နဲ့ပြည်သူ1ယောက်သေဆုံးခဲ့တဲ့အပေါ် SSPP ကဘယ်လိုမျိုးတုံ့ပြန်ခဲ့ပါသလဲဆိုတာနဲ့မွန်ပြည်နယ်ကဟိုတယ်လုပ်ငန်းတွေဥမော့လာတော့မှလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်။စီရေပတိပက်ခတ်တင်းမာနေတဲ့တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်နဲ့တရက်ချောင်းမြို့နယ်တို့မှာအရက်သားပြည်သူနှစ်ဦးတနတ်နဲ့ပြစ်ခတ်ခံရလို့တဦးသေဆုံးသွားပါတယ်။တေဆုံးသွားသူရရုတ်လောင်းကိုစွန်လ3ရက်နှစ်မနေ့ကနနက်ခင်ပိုင်းစင်တင်ကျေးရွာမြစ်ထဲမှာတေဆုံးနဲ့တွေ့ရှိခဲ့တာလို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။တနင်္လာရီမြို့နယ်ညောင်ပင်ကုန်းကျေးရွာမြစ်ထဲလေမောင်းလာတဲ့ကန်းတူရွာသားကိုအောင်ကျော်နဲ့အဖော်တူကိုစစ်ကောင်စီတပ်ကစွန်လ2ရက်နေ့ညနေ3:00ချိန်လောက်ကတနတ်နဲ့အကြောင်းမြင့်ပစ်ခတ်ခဲ့တာပါ။တနတ်နဲ့ပစ်ခတ်ခံရတာကြောင့်ကိုအောင်ကျော်ဟာကြီထိမှန်ပြီးရေထဲထိုးကျသွားတယ်လို့အဖော်ဖြစ်သူကတော့ရေကူးလွတ်မြောက်သွားတယ်လို့သိရပါတယ်။စွန်လ1ရက်နေ့ညပိုင်းမှာပဲထဝယ်ကနေဘိတ်ကိုမောင်းနေလာတဲ့ဖယက်သီးတင်ရင်တစီတနတ်နဲ့ပစ်ခတ်ခံရတာကြောင့်ဘိတ်မြုပ်နဲ့စန္ဒဝုဒ်ကျေးရွာနဲ့ရင်မောင်ဦးစန်နီဆိုသူကြီထိမှန်တေဆုံးခဲ့ပါသေးတယ်။ရှမ်းပြည်နယ်တောင်ကြီးခရိုင်မိုးပြဲမြို့မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ဒေသခံရဲသားတယောက်သေဆုံးသွားပါတယ်။ဂျွန်လ3ရက်နေ့မနေ့ကမနက်6နာရီဝန်းကျင်လောက်မှာမိုးပြဲမြို့စီကား3ရက်ကွက်ပေါ်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်အရသားနေအိမ်တစ်လုံးကြီးထိမှန်ပြီးအိမ်ချဝင်းအတွင်းမှာရှိနေတဲ့အမျိုးသားတယောက်သေဆုံးခဲ့ရတာလို့ဒေသခံတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်။စစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်သေဆုံးသွားတဲ့ကအသက်22နှစ်အရွယ်ကိုအောင်ကျော်ဖြိုးဖြစ်တယ်လို့ဆိုပါရီမေလ28ရက်နေ့ကနေမေလ30ရက်နေ့အထိမိုးပြဲမြို့အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီကနေတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်လက်နက်ကြီးတွေနဲ့လည်းလူနေရပ်ကွက်တွေအပေါ်ဇက်တိုက်ပစ်ခတ်ခဲ့ပါရီဒီပစ်ခတ်မှုတွေထဲမှာလည်းကလေးငယ်အပါအဝင်အရက်သား4ယောက်သေဆုံးခဲ့တဲ့အပြင်မိုးပြဲဒေသခံ7ယောက်လည်းကြီစားထိမှန်ဒဏ်ရာရရှိခဲ့ကြပါရီကယားပြည်နယ်ခေါ်ဂရီနီပြည်မှာမေလတလအတွင်းလေကြောင်းတိုက်ခိုက်ခံရမှုအကျဉ်းတရာကျော်တယ်လို့ဒုတက်သောဂရီနီပြည်သူ့အင်အားစု BKPF တာဝန်ရှိသူကကန္ဓာရီတိုင်းကိုပြောပါတယ် BKPF ကကောက်ယူထားတဲ့အချက်လည်းရအာနာသိန်းကာလတလျှောက်လုံးမှာ2023မေလအတွင်းလေကြောင်းတိုက်ခိုက်မှုအကျဉ်းကြီးအများဆုံးရှိခဲ့တယ်လို့ BKPF ကပြောပါတယ်စစ်ကောင်စီတပ်လေကြောင်းနဲ့တိုက်ခိုက်မှုကြောင့်ဒေါ်လာရဲပေါ်6ဦးအရက်သားပြည်သူ3ဦးသေဆုံးခဲ့ရပြီးအဲ့ဒီထဲမှာအသက်18နှစ်အောက်ကလေးငယ်2ဦးလည်းပါဝင်တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားတာတွေမရှိဘဲစစ်ပေးဆောင်ပြည်သူရှိရနေရာတွေကိုဒေကျောင်းနဲ့ဘုံကျဲတိုက်ခိုက်တာတွေလက်နဲ့ကြီးတင်နဲ့ပစ်ခတ်တာတွေရှိနေတယ်လို့ဒီမော့ဆိုမျိုးဒေသခံတို့ကလည်းပြောပါတယ်စစ်ကောင်စီရဲ့လေကျောင်းတိုက်ခိုက်မှုကြောင့်ပါရာရီအဆောက်အဦးနှလုံးလူနေအိမ်60နှလုံးပျက်စီးခဲ့ရတယ်လို့လည်းဆိုပါတယ်စစ်ကောင်စီရဲ့လေကျောင်းတိုက်ခိုက်မှုကဂရီနီပြည်မှာအာနာသိန်းစာ2023ခုနှစ်ကနေ2023မေလအထိလေကျောင်းတိုက်ခိုက်မှုအကျဉ်းကြီး463ကျဉ်းရှိခဲ့တယ်လို့ BKPF ကထုတ်ပြန်ထားပါတယ်ကချင်ပြည်နယ်ဖကန်းမြို့နယ်လုံခင်းကျေးရွာမှာရှိတဲ့လုံခင်းတံတားကြီးပေါ်မှာတနက်ကင်ဆောင်ထားတဲ့လူတစုကကားငါးစီးကိုတားဆီးလူရက်ခဲ့တယ်လို့ဒေသခံတွေက KNG ကိုပြောပါတယ်။မနေ့ကည9နာရီခွဲအချိန်လုံခင်းကျေးရွာအေဂျန်တရာရက်ကွက်ဘက်ကတံတားပေါ်မှာရှိနေတဲ့လူ9ယောက်ကတနက်တွေပြစ်ဖောက်ပြီးတော့လာသမျှအိမ်စီးကားတွေကိုတားပြီးလူရက်နေတယ်လို့လုံခင်းကျေးရွာနယ်အမျိုးသားတစ်ယောက်ကပြောပါတယ်။တနက်ကင်ဆောင်သူလူ9ယောက်ကအသက်30ဝင်းကျင်အရွယ်လူငယ်အများစုဖြစ်တယ်လို့လည်းဒေသခံတွေကဆိုကြပါတယ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာတော့ဖကတ်မျိုးတဲ့ဓားများတိုက်ခံရမှုတပ်ဖြတ်လူရက်ခံရမှုတွေမကြာခဏဖြစ်လာနေပါတယ်။
မွန်ပြည်နယ်ရေမြုပ်နယ်ချောင်းတောင်ကျေးရွာကပြည်သူစစ်တပ်ဖွဲ့ဝင်ဟောင်းတအူဆွန်လနေရနေညပိုင်းကတနက်နေ့ပြစ်ခတ်ခံရပြီးတေဆုံးသွားပါတယ်ချောင်းတောင်ကျေးရွာအကွက်အမှတ်9နေပြည်သူစစ်တပ်ဖွဲ့ဝင်ဟောင်းဦးထွန်းရှင်ခတ်ဦးပန်ရှေစုတို့ဟာမနေ့ကညခုနိုင်45မိနစ်ချိန်လောက်တုန်းကအကွက်အမှတ်၄ကျေးရွာဆိုင်ဘုတ်အနီးရှိပိရိယခုံကနေပြန်လာတဲ့အချိန်အမိမတည့်တနတ်တမတအူးကပြစ်တတ်သွားတာပါပြစ်တတ်ခံရသူဦးထွန်းရှင်ခတ်ဦးပန်ရွှေဟာချောင်းတောင်ကျေးရွာပြည်သူစစ်တပ်ဖွဲ့ဝင်တအူးဖြစ်ခဲ့ပေမဲ့လက်ရှိမှာတော့ပြည်သူစစ်အဖွဲ့ကနေနှုတ်ထွက်ထားတယ်လို့ ဒေတာခံတအူးကလူလတ်တော်မှုနဲ့ရင်းအင်ဂျင်စီကိုပြောပါတယ်ဦးထွန်းရှင်ခတ်ဦးပန်ရွှေကိုဘသူကပါအကြောင်းကြောင့်လာရောက်ပြစ်တတ်သွားတယ်ဆိုတာကိုတိကျဒီပြချက်တော့မရရှိသေးပါဘူးလက်ရှိမှာတော့တေဆုံးသွားတဲ့ဦးထွန်းရှင်ခတ်ဦးပန်ရွှေရဲ့ရုပ်လောင်းကိုလူမှုကွန်ရက်ဆယ်ရေးအဖွဲ့ကရေးခရိုင်ပြည်သူစေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ် အခုနားဆင်ကြရတာကတော့ဗီယက်နမ်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါစစ်ကောင်စီနဲ့မြောက်ပိုင်းမဟာမိတ်၃ဖွဲ့ရဲ့ဆွေးနွေးပွဲကနိုင်ငံရေးအရာအပေးယူဆွေးနွေးမှုမျိုးမဟုတ်ဘဲတာမန်တစ်ဖွဲ
ွေဟာတရုတ်နိုင်ငံရဲ့အကြောင်းဝင်ညှိနှိုင်းမှုကြောင့်အဖြစ်သဘောဆွေးနွေးခဲ့တဲ့တာမန်ဆွေးနွေးဝေဒါဖြစ်တယ်လို့ဥပဒေကပြောပါတယ်ဒီကတောင်းဆိုချက်ကိုကြည့်ရှင်အားဖြင့်နိုင်ငံရေးအားဖြင့်ပေါ့နော်အပြည့်ယူဆွနေတာမျိုးမဟုတ်ဘူးတာမန်သူတို့ဟိုဒါတစ်ဖက်နဲ့တစ်ဖက်တွေ့တဲ့အခါမှာအားဒီသူတို့လူသားချက်ကိုပြောပြတဲ့သဘောမျိုးတော့ဒါပဲအဆင်ရှိရဲလို့ကျွန်တော်မြင်တယ်နိုင်ငံရေးရပါပြရမယ်အဲဘယ်လိုအခွင့်အရေးပြရမလဲဆိုတာတောင်းဆိုမှုတွေမရှိဘူးကျွန်တော်အဲ့ဒါအဖြစ်သဘောမျိုးဆွနေရလားအဲတရားဝင်ပြောဆိုချက်ကတော့ဟိုဒါတိတ်ပြီးတော့နိုင်ငံရေးရအပဝင်ဘူးလောလောဆယ်အခက်အခဲတစ်ခါတစ်ခါဖြစ်ရှောက်မှုကိစ္စလောက်ပဲကျွန်တော်တို့ကမြင်ပါတယ်ခင်ဗျာဟုတ်ကဲ့စစ်တပ်ဘက်ကဆွေးနွေးခြင်းနဲ့အချက်တွေကိုနားထောင်ရုံသာနားထောင်ခဲ့ပြီးမဟာမိတ်သုံးဖွဲ့ဘက်ကပြန်လည်ဆွေးနွေးခဲ့တာမရှိဘူးလို့ဥက္ကဋ္ဌကနရိန်စရာတည်င်းဌာနကိုဇွန်လ2ရက်နေ့ကပြောဆိုထားပါတယ်ရုံးဤသူကမ္ဘာနိုင်ငံဘက်ကနေကမ္ဘာကထားလုပ်ပြီးတော့မှဖြစ်လာတဲ့ပြည်ဆောင်မှုတွေပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီပြည်ဆောင်မှုတွေမှာတော့ဒီစစ်ကောင်စီဘက်ကစစ်ကောင်စီရဲ့ကိုယ်စီဘက်ကဗာပြောလဲဆိုတာကိုတော့ကျွန်တော်တို့ဘက်ကနားထောင်တယ်ကျွန်တော်တို့ဘက်ကပြောတာလေသူတို့နားထောင်တာပေါ့ဟိုဒီအချိန်လေးပါပဲဟိုတခြားသူတွေထူးထူးတော့မရှိပါဘူးမြောက်ပိုင်းမဟာမိတ်အဖွဲ့တွေဖက်ကဆွေးနွေးခဲ့တဲ့အချက်တွေအထဲမှာဖက်စည်းခံရသူတွေပြန်လွတ်ပေးရေးမတရားအသိကနေပေးဖြတ်ပေးရေးနဲ့ရခိုင်မှာမုံတိုင်းတင်တင်နေတဲ့ပြည်သူတွေအကူအညီတွေအများဆုံးရရှိရေးတွေကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်တွဲဆောင်ဆွေးနွေးချက်ရတန်းခေရတာနဲ့ပတ်သက်ပြီးအသေးစိတ်ကိုသိရှိနိုင်ဖို့အတွက်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဘိုးချုပ်ဇော်မေထွန်းနဲ့အေးအေးပြောခွင့်ရဦးခိုင်သူခါတို့ကိုဆက်သွေးမေးမြန်းခဲ့ပေမဲ့ဆက်သွေးလို့မရရှိခဲ့ပါဘူး။မြောက်ပိုင်းမဟာမိတ်တုံးဖွဲ့ဟာစစ်အာဏာရှင်စနစ်တိုက်ထုတ်ဖို့အာဏာသိမ်းစစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတဲ့အဖွဲ့တွေနဲ့ပူးပေါင်းသွားမယ်လို့ဒီနေ့အစပိုင်းမှာပြောဆိုထားတာရှိပါတယ်။ဒီကိုဟိန်းမျိုးနဲ့ကာလီမျိုးမှာနေတဲ့အမျိုးသမီးတစ်ယောက်ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA ကပြစ်ဒဏ်လိုက်တယ်ဆိုတဲ့သတင်းလူမှုကွန်ရက်ပေါ်မှာထွက်ပေါ်လာပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ RCSS SSA ကဘယ်လိုမျိုးတုံ့ပြန်ထားပါသလဲအဲ့ဒီအမျိုးသမီးကဘာလုပ်လဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူးကပြောပြထားပါတယ်ရှမ်းပြည်ကွန်ဟိုင်းမြို့နယ်ကလီမြို့ဝန်တုံကျေးရွာဒေသခံအမျိုးသမီးတဦးကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ကပြစ်တက်လိုက်တဲ့တင်ဆိုရှယ်မီဒီယာတွေမှာထွက်ပေါ်လာခဲ့ပါတယ်အဲ့ဒီပြစ်တက်ခံရတဲ့အမျိုးသမီးဟာကာလီမြို့ဝန်တုံကျေးရွာမှာနေထိုင်တဲ့အသက်30ကျော်အရွယ်ရှိတဲ့နန်းခမ်းဆန်ဖြစ်ပြီးတော့မေ28ရက်နေ့မှာကာလီမြို့ကနေမိုင်းနောင်ဘက်ကိုဦးတည်သွားနေတဲ့ချိန်ကွန်ဟိန်းမြို့နဲ့ဆိုင်းမွန်ကျေးရွာနဲ့ဝမ်စိန်ကျေးရွာကြားမှာပြစ်တက်ခံရတယ်လို့ဆိုပါတယ်
ဒီကိစ္စနဲ့ပတ်သက်ပြီး RCSSSA တပ်ဖွဲ့ရဲ့လက်ချက်တွေလို့ဒေတာခန့်တွေကပြောဆိုပေမဲ့တပ်ဖွဲ့ကိုဆွဆွဲပြောဆိုချင်းတာဖြစ်တဲ့အကြောင်း RCSSSA ရဲ့ပြောရေးဆိုခွင့်ရှိသူပုံမှုခမ်းဆမ်ကတုံ့ပြန်ပြောဆိုထားပါတယ်။သူ့ကိုဖြစ်တတ်တယ်လို့ကြားသိရတယ်ခင်ဗျ။ကျွန်တော်တို့ဆွဆွဲပြီးတော့မှရေးတာအဲ့ဒါဆိုအဲ့ဒါသူတို့ကတပည့်တက်ဆွဆွဲပြီးတော့မှရေးတာပေါ့နော်။ဆွဆွဲတိုင်းကျွန်တော်ကလည်းချေပတ်ဆရာမလို့လေ။ကျက်တက်ခံရတဲ့အမျိုးသမီးရဲ့ရုပ်အလောင်းကိုမိတာစုဝင်တွေကနေတွင်ချင်းတွားရောက်တည်ဆောင်ခဲ့ပါတယ်။နန်းခမ်းဆမ်ကို RCSSSA ကပြတ်တက်ခဲ့တဲ့အကြောင်းကိုလုံခြုံရေးအယအမြင်မဖော်လို့တဲ့နီးစပ်တူအမျိုးသမီးတဦးကရှန်စကားနဲ့အခုလိုပြောဆိုထားပါတယ်။အနာမက RCSS တပ်ဖွဲ့ရှိတယ်။ဒီမရဲ့ကားကိုတားပြီးတော့စစ်ဆေးမှုတွေပြုလုပ်တယ်။ပြီးတော့တနက်နဲ့တုံးချက်ထက်မနည်းပြစ်လိုက်တဲ့အတန်လဲကြားရတယ်။အဲ့ဒီအမျိုးသမီးပြစ်တက်ခံရတဲ့လမ်းကြောင်းဟာကာလီမျိုးနဲ့ခိုလမျိုးကချိတ်ဆက်ထားတဲ့ကားလက်မှတ်ကြီးပေါ်မှာဖြစ်တယ်လို့လည်းဒေတာခန့်တွေကပြောထားပါဗျ။တနက်ပြတ်တက်ခံရတဲ့နန်းခမ်းဆမ်ဟာကာလီပြည်သူစစ်ထိန်းချုပ်ဒေသမှာနေထိုင်တဲ့တမန်အရက်တူဖြစ်တဲ့ကြောင့်ကာလီပြည်သူစစ်တပ်မဟာခွန်ကတာဝန်ရှိသူတဦးကအခုလိုပြောဆိုထားပါတယ်။ဟိုတဲ့ဟိုကအခုတဲ့ဟိုကပြန်ပြန်ကွန်နာကာလီဟောင်းနဲ့ဝါနေခရတော်နာတီဟောင်းစနန်ခေါ်ခေါ်တူဟစ်ကန်မန်ခေါ်တူဆော့ဖ်ဝဲပြတ်တက်ခံရတဲ့အမျိုးသမီးတဦးကတမန်ပြည်သူပါပဲ။ကျွန်တော်တို့နေမီထဲကကျွန်တော်တို့နေမီထဲကလူဖြစ်ပေမဲ့အချင်းဖြစ်တဲ့နေရာတိုက်ပွဲတွေဖြစ်တဲ့နေရာဆိုတော့လိုက်ရတာနည်းနည်းခက်တယ်။ဒါပေမဲ့လည်းကျွန်တော်တို့စုံစမ်းနေတော့မှမကြာခင်ဖြစ်စဉ်အမှန်တီးရမယ်လို့ယုံကြည်ပါတယ်။ကွန်ဟိမ်းမြို့နယ်ဆိုင်းမွန်မြောက်ဖက်ဖာလိုက်တောင်အနီးတဝိုက်မှာ SSPB SSA နဲ့ RCSSSA ရောကပြီးခဲ့တဲ့မေ29ရက်နေ့မှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးယနေ့ချိန်ထိစစ်ရေးတင်းမာနေတာလည်းဖြစ်ပါတယ်။ရှမ်းလနဲ့ကင်တပ်ဖွဲ့နှစ်ဖွဲ့ဟာ AB လက်ဆန်းပိုင်းကနေစပြီးတော့တိုက်ပွဲဖြစ်ပွားခဲ့တာယနေ့ချိန်ထိစစ်ရေးတင်းမာနေပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတွေကလဲချမျိုးပေါ်နဲ့ထိုင်းနိုင်ငံဘက်ကိုထောင်ချီထွက်ပြေးတန်းဆောင်တဲ့အတွက်ရွာပြတ်ဖြစ်ရတဲ့အထိဖြစ်လာတယ်လို့လည်းဒေသခံတွေကပြောဆိုထားပါတယ်။မွန်ပြည်နယ်အတွင်းကဟိုတယ်လုပ်ငန်းတွေဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းကစပြီးတော့အခုနှစ်အတွင်းပြန်လည်လေပတ်မှုတွေ80ရာခိုင်နှုန်းအထိရှိလာတာကြောင့်နယ်လန်ထူစားပြုလာတယ်လို့ဟိုတယ်လုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့မင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်ရှင်ဟိုတယ်လုပ်ငန်းတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပြည်ပဧည့်သည်ဝင်ရောက်မှုမရှိတော့တဲ့အတွက်ပြည်တွင်းခရီးသွားဧည့်သည်တွေကအထူးမိခိုးအားထားနေရတာဖြစ်ပါတယ်နိုင်ငံခြားသားခရီးသွားတွေနဲ့တထေးတွေကိုဥတီတဲ့ဆိုင်ကန်ဟိုတယ်တချို့လက်ရှိအခြေအနေမဖွင့်လင့်နိုင်သေးပေမဲ့ပြည်တွင်းခရီးသွားဧည့်သည်တွေကိုဥတီတဲ့ဟိုတယ်တွေကတော့80ရာခိုင်နှုန်းလောက်လည်းပတ်နေပြီလို့ဟိုတယ်လုပ်ငန်းရှင်တွေစီကသိရပါဗျ။ COVID ပြီးသွားတာကြောင့်တော့2020နောက်ပိုင်းတော့မှနည်းနည်းလေးကျွန်တော်ကျက်လာတော့ဒီနေ့ဆိုရင်တော့ဟိုအရှင်ဟိုအမြင့်ကြီးတော့မရောက်သေးတော့လေဟိုကျတော့မသွားလေဘူးတော့ပြန်နေတဲ့ကျက်လာတော့အချိန်တခုကိုစောင့်မှာပဲကျွန်တော်တို့အဲ့လိုနဲ့ကျွန်တော်ဟိုဖက်ချက်သားပြီးတာပေါ့တော့ဟောဆိုဟိုကျွန်တော်တို့ကဒီဟိုတယ်လုပ်ငန်းလုပ်တဲ့ဆောင်မှာဖြီးတော်လုပ်ငန်းကအကြီးကကြတော့ပေါ့လေဟောလीနော်အဲ့ဒီဖြီးတော်လုပ်ငန်းအချိန်ဟိုပြန်မြင့်လာအောင်တော့ကျွန်တော်တို့ပြန်ပြီးတော့ဟိုဟိုတယ်ကိန်းကနည်းနည်းကျူးလာနေကြတယ်ပေါ့ဟိုတယ်လုပ်ငန်းတွေကိုဗစ်ရိုက်ခတ်မှုနဲ့အတူတကြောပြန်စစ်တမ်းအနာသိမ်းမှုကြောင့်ခရီးသွားလုပ်ငန်းရပ်တန့်ခဲ့တဲ့အတွက်မူမင်းနယ်အတွင်းရှိဟိုတယ်တွေမှာလာရောက်သိခိုသူကြာဆင်းတာအပြင်စစ်ကောင်စီတင်းကျပ်ထားတဲ့စီကန်းချက်တွေကြောင့်ဧည့်သည်ဝင်ရောက်မှုနည်းပါးလာတဲ့အတွက်၃နှစ်လောက်အရှုံးနဲ့ရင်ဆိုင်ခဲ့ရတာပါဒီအခြေအနေတွေကြောင့်ဟိုတယ်လုပ်ငန်းတွေရနာလာရောက်မှုနဲ့အတူတချို့ဟိုတယ်တွေမှာဝန်ထမ်းချော့ချထားတဲ့အတွက်အဲ့ဒီလုပ်ငန်းအပေါ်မိခိုနေရတဲ့မိသားစုများနဲ့ချီပြီးအလုပ်လက်မဲ့ပြဿနာကိုအကြီးအကျယ်ကြုံတွေ့ခဲ့ရတာဖြစ်ပါတယ်တိုင်းပြည်တည်ငြိမ်မှုမရှိသေးပေမဲ့ပြည်ထောင်ခီးသွားတွေကိုဥတီတဲ့ဟိုတယ်တွေဟာရကြီးအခကြီးတွေမှာခီးသွားဧည့်သည်ဝင်ရောက်တဲကုန်မှုနဲ့လုပ်ငန်းကိစ္စတွေကြောင့်ဝင်ရောက်တဲကုန်မှုတွေလည်းတိုးလာတယ်လို့ဟိုတယ်လုပ်ငန်းရှင်တွေကသိရပါဗျ။မူမင်းနေမှာတော့ဟိုတယ်မူတယ်နဲ့တဲကုန်ကံပေါင်း80ထက်မနည်းရှိနေပြီးဟိုတယ်လုပ်ငန်းတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်လျှက်စင်ပြီးမကြာခဏပြတ်တောက်နေတဲ့အတွက်ကုန်ကျစရိတ်ကြီးမြင့်မှုကိုအကြီးကျယ်ရင်ဆိုင်နေရတာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။